ဝိုင်းမကြမင်္ဂလာပွဲမှာအလှပဆုံးဖြစ်ချင်သူတွေအတွက်ပွဲတက်ဝတ်စုံများနဲ့စပတ်ကြကြလှပချင်သူတွေအားလုံးအတွက်ဒီဇိုင်နာရင်သူဆွေရဲ့ Fashion Villa Dressing House 2023ခုနှစ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်မှာအတည်ပြုခဲ့ပြီးအခုထိအသုံးပြုနေတဲ့ဒီဥပဒေမှာတက်တန်းကုန်ဆုံးသွားခဲ့ရင်အချိန်ကာလအဖြစ်တက်မရဘနရအတွင်ပြန်ရွေးရမယ်ဆိုတဲ့တက်မချက်မပါလို့ပြန်ရွေးဖို့ကြံ့ကြာနေတာလို့စီမံတားရေးကော်မတီဥပဒေမူကြမ်းစစ်ဆေးရေးကော်မတီရဲ့အဖွဲ့ဝင်ဖြစ်တဲ့ဦးလာထေးကပြောပါရယ်။နဂိုကဒီဥပဒေကိုရန်ကုန်မြို့တော်စီမံရေးအာဏာရှိသူတွေကတူနီးတူဟန်နဲ့ရွေးဆဲခဲ့ပြီးအများပြည်သူတိခွင့်မရတယ်လို့ဆွေးနွေးခွင့်လည်းမရှိခဲ့ပါဘူး။ဒါကြောင့်ပြည်သူတွေလူလူလလပါဝင်ခဲ့ခြင်းမရှိဘူးလို့လည်းဦးလာထေးကပြောခဲ့ပါရယ်။ကျွန်တော်တို့ကအခုကအရင်တုန်းကဆိုလို့ရှိရင်ဒီဥပဒေကဒါသူတို့ရန်ကုန်မြို့တော်စီမံတားရေးကော်မတီကပဲရေးဆွဲခဲ့တယ်ပြည်သူလူထုကသိလည်းမသိရဘူးဆွေးနွေးခွင့်လည်းမရဘူး။နောက်ပြီးတော့ဒီခန့်အပ်တဲ့ဝန်ထမ်းတွေကလည်းအစိုးရပဲသူတို့ရဲ့အထက်အဖွဲ့စီကခန့်အပ်တဲ့ဝန်ထမ်းတွေပဲဖြစ်နေတယ်။ဆိုတဲ့အခါကျတော့ပြည်သူတွေကအရန်ခွေကင်းကွာတယ်။ပြည်သူလူထုရဲ့သဘောတရားကိုလည်းနားမလည်ဘူးနားလည်အောင်လည်းလုပ်မပေးနိုင်ဘူး။ဒါကြောင့်ကျွန်တော်တို့ကပြည်သူကြားကနေပြီးတော့ဒီပေါ်ပေါက်လာတဲ့ပြည်သူကိုယ်စားလှယ်တွေပါဝင်နေပြည်သူလူထုကဖွဲ့စည်းထားတဲ့ကော်မတီဖွဲ့စည်းနိုင်နေဆိုလို့ရှိရင်တော့ဒီတိုင်းပြည်ရဲ့အကျိုးပြည်သူလူထုရဲ့အကျိုးကိုနားလည်မှုချစ်ချင်တယ်ပို့ပြီးတော့ဆောင်ရွက်ပေးနိုင်မယ်လို့ကျွန်တော်တို့ကယုံကြည်တယ်။လက်ရှိသုံးပြုနေတဲ့ဥပဒေမှာရန်ကုန်မြို့တော်စီပင်နယ်နိမိတ်အတွင်းစီပင်လုပ်ငန်းလုပ်ဖို့အဖွဲ့ဝင်9ဦးနဲ့ဖွဲ့စည်းလှုပ်ဆောင်နေတာပါ။အစိုးရအသစ်တက်လာရင်အ мян အကောင့်ထဲပို့ဖို့လိုအပ်ပြီးတက်တန်းနဲလာလေးလေးအောင်မြင်အောင်လှုပ်ဆောင်နိုင်ဖို့နဲလာနိုင်လို့အ мян ပြီးအောင်လုပ်နေကြောင်းဦးလာထေးကပြောပါရယ်။ကျွန်တော်တို့ကတော့လေအမှန်တော့ဒီအစိုးရအသစ်တရတက်လာလို့ရှိရင်အမြန်ဆုံးအကောင့်တွေပေါ်ဖို့လိုတယ်လေတိုးတော်လေကျွန်တော်တို့ကဒီမှာလုပ်နေတဲ့အခါကျတော့တတိကောဆိုတက်တန်းတဝဲဖြစ်သွားပြီတက်တန်းတဝဲဖြစ်သွားတဲ့အခါကျတော့ဘယ်မှာအလုံးလုံးအောင်မဲ့တက်တန်းကလည်းတအားအားနေသွားပြီလုပ်ငန်းစဉ်တွေကအများကြီးကောင်းမှုဖြစ်ပြီးတော့တဖြည်းဖြည်းလုပ်ငန်းစဉ်တွေပြတ်လာနိုင်တယ်ဆိုတဲ့အခါကျကျွန်တော်တို့လုပ်နေတဲ့လုပ်ကအထားပြန်အောင်ပြင်စရာမရှိဘူးဒါကြောင့်အမြန်ဆုံးအခုကာလမှာကျွန်တော်တို့ကဒီရွေးကောက်တင်ပြောင်းပွဲလုပ်ပြီးတော့အမြန်ဆုံးဖွဲ့စည်းဖို့ဆောင်ရွက်နေတာပါအခုရေးဆွဲထားတဲ့ဥရီမူကျန်းကိုလွတ်တော်မူကျန်းစစ်စစ်ရေးကော်မတီနဲ့စင်ကာပူနိုင်ငံရဲ့စီပင်ဥပဒေရေးဆွဲတဲ့ပညာရှင်တွေတိုင်ပင်ပြီးရေးဆွဲထားတာပါဒီရေးဆွဲထားတဲ့ဥပဒေမူကြမ်းကိုရန်ကုန်တိုင်းစိုးရကိုပေးပို့တော်မှဖြစ်ပြီး2018မတ်လမှာဥပဒေတစ်ကိုအတည်ပြုပြီးကော်မတီတစ်ပါဖွဲ့စည်းနိုင်ဖို့မျှော်လင့်နေကြပါတယ်